မင်္ဂလာပါရှင်အခုတစ်ခါဇင်းမယ်လေးရလဲပဲ CSN အင်ဒိုနီးရှားရဲ့လုံခြုံခွင့်လေးပေါ့နော်အင်ဒိုနီးရှားဇင်းမယ်ကိုလုံခြုံခွင့်လေးပါပါမယ်အခုတစ်ခါအယောင်လေးတွေလည်းရမ်းလာပါတယ်တကွင်းကိုတော့နှစ်ကြိုက်ကြော်ပါပြီးတော့အနှံလေးလည်းမြင့်တယ်ဒါလေးကအနက်ခံလေးပါအစင်လေးပေါ်တယ်ဒါလေးကလိုချင်နေဆိုရင်ဒါလေးကလုံခြုံတကွင်းကိုဈေးနှုန်းလေးက3,400နဲ့8,000ပါရှင်ဒါလေးကနံပါတ်က17အင်ဂျီအများကြီးဝတ်လို့ရတဲ့အယောင်လေးပေါ့နော်ဒါလေးကကြတော့နောက်တစ်ချက်လေးကကြတော့ဒီလိုအယောင်လေးပါအညိုမှခရင်အတိုင်လေးကိုအညိုဖောက်ထားတာပေါ့နော်ကာလာလေးစမ်းတယ်ပြားရည်အရင်ရောင်လေးလိုဖြစ်သွားတယ်နံပါတ်လေးက7နှစ်ဒီအစင်လေးလည်းလှပါတယ်အယောင်ဆန်းဆန်းလေးပေါ့နော်ဒါကတော့ဒီထဲမှာတိတ်ပါလေးမရှိတဲ့အယောင်လေးချိုးချင်ရောင်လေးလိုရောင်လေးပါဒါလေးကနံပါတ်လေးကတော့73ပါဒါလေးကြိုက်နံပါတ်လေးက73ပါဒီရောင်လေးကတော့ရွှေအိုရောင်လေးပေါ့နော်ရွှေအိုဝါလေးအိုဝါလေးအိုဒီအစင်လေးအရန်ပေါ်တယ်ခိုက်ကြီးကြီးပဲဒါလေးဒါလေးကနံပါတ်လေးကတော့14ပါအယောင်ဆန်းဆန်းလေးဒါလေးကတော့ဒီထဲမှာအယောင်နည်းနည်းလေးအနုလေးပေါ့နော်အနုလေးပေါ့ဒါလေးကတော့ဒါလေးလွတ်ချင်နံပါတ်လေးက15ပါနံပါတ်15ပါသူရဲ့ဇင်းမဲ့လေးကရမ်းလာတယ် 3D ဇင်းမဲ့ပုံစံခက်စင်စင်လေးပေါ့ဒါပေမဲ့သူတော့မသုံးချင်ဘူးဆိုရင်ဒါလေးသုံးပါ3,400သူ quality လေးနဲ့အရန်ကိုဝစ်တင်တဲ့ထင်လေးပေါ့နော်လှလိုက်တာခရမ်းလေးကိုစိုးညာရဲဒီမှာခက်အပွင့်လေးနဲ့ဒါပေါ်တယ်နံပါတ်လေးကတော့သူက16လေးပါအသားလေးတွေလည်းအရန်ကောင်းတယ်နော်ဒါကတော့အယောင်ဆန်းဆန်းလေးပိုးဆန်းဆန်းလေးပေါ့ကြိုက်လိုက်တာဒီလိုအယောင်လေးအရန်လာတယ်ကွယ်ဒီအယောင်လေးဒါတော့ပိုးဆန်းဆန်းလေးနဲ့ရှင်းရှင်းလေးလာတဲ့အယောင်လေးပါနံပါတ်လေးကသူက18ပါဖက်ဖူးစိမ်းရောင်အတူလေး modern စိမ်းရောင်လေးပေါ့နော် modern စိမ်းအတူလေးကတော့လင်းလေးနဲ့သူကအပွင့်လေးကတစ်သေးလေးပေါ့နော်အပွင့်တစ်သေးလေးပုံစံလေးပါဒါလေးကစိုးတောက်နေတယ်နံပါတ်လေးကတော့18လား82နံပါတ်လေးကတော့သူက18ပါရှင်ဒါလေးကြိုက်တယ်ဆိုနံပါတ်လေးက18ပါဒါကတော့စမင်းရောင်လေးပေါ့နော်စမင်းဝါလေးပါစနေဝါရောင်လေးကတော့လုံးဝဝါဝင်းဤညာပဲနံပါတ်လေးကတော့သူက19ပါဒီဗီဒီယိုလေးရဲ့နောက်ဆုံးထည့်လေးကတော့ဒီကြောက်စိမ်းအရင်လေးပေါ့နော်ကြောက်စိမ်းရောင်အရင်လေးပါသူကတော့အရောင်ခံအရင်အစင်လဲပေါ်ပါတယ်နံပါတ်လေးကတော့ဒါလေးက20ဖြစ်ပါမယ်ရှင်တကွင်းကို3,400ပါရှင်တိုက်တဲ့အရောင်လေးတွေ့ရင်ဇင်းမဲ့လေးတွေကဝေးရတာလေးလုံးဝရင်ကြနှစ်ပေါင်းကြာကြီးဝလို့ရပြီးတော့ဝင်းဝင်းလေးနဲ့လှနေတဲ့အချိန်ပွဲလေးတိုးတယ်ပေါ့နော်လိုချင်တယ်ဆိုဆက်သွယ်ရပေးပါအောင်ရှင်